လူတိုင်းဟာအခုရောက်နေတဲ့နေရာရဲ့ဧည့်သည်ပါခဏတစ်ရှုပ်လာနေကြတာပါဒီတော့ကိုဟာအသက်ရှင်နေတော့အဲ့ဒီနေရာမှာရှိနေတော့အချိန်အတွင်းမှာလေ့လာပါကြီးထွားတိုးတက်အောင်လုပ်ပါချစ်ချင်းမေတ္တာတွေပေးပါပြီးမှကိုယ့်ရဲ့နေအိမ်ကိုပြန်ကြတာပေါ့ကျွန်တော်ရဲ့နောက်မှာလည်းလာမရက်ပါနဲ့ကျွန်တော်ဟာဥဆောင်မှာမဟုတ်ပါဘူးကျွန်တော်ရဲ့ရှေ့မှာလည်းလာပြီးတော့မရက်ပါနဲ့ကျွန်တော်နောက်လိုက်လို့မှမဟုတ်ဘူးကျွန်တော်ရဲ့ဘေးချင်းကိုပဲရှင်ရက်ပါကျွန်တော်တို့အတူတူစူးစမ်းပြီးတော့မှရှောက်လန်းကြတာပေါ့ဒါကခေါင်းဆောင်ကောင်းတွေရဲ့စိတ်သက်ပဲကိုထားခဲ့တဲ့ခြေရာတွေအရလူတွေကကိုယ်ကိုအမတ်ရနေကြမှာဒီတော့ကိုဘလူခြေရာတွေထားခဲ့မှလဲကောင်းတဲ့ခြေရာတွေလားဆိုးတဲ့ခြေရာတွေလားကိုမှရှိနေတဲ့အရာတွေကိုကိုကလေးစားမှသူတို့ကကိုကိုလေးစားမှုနဲ့ပြန်ပြီးတော့တုံ့ပြန်မှာပေါ့အလေးအညာတွေကအမှန်တရားထက်ပိုပြီးတော့မှရှုပ်ထွေးပါတယ်အမှန်တရားဆိုတာကသိက္ခာရိုးရှင်းပါတယ်မျက်လုံးထဲမှာမျက်ရည်တွေမရှိရင်စိတ်ဝိညာဉ်ထဲမှာလည်းတတ်တန့်နေရှိမှာမဟုတ်ဘူးဆိုလိုရင်းသဘောတရားကနာကျင်ခဲ့ဘူးသူအခက်အခဲတွေကိုကြော်လွားခဲ့ဘူးသူတွေသာစိတ်ပိုင်းဆိုင်ရာခိုင်မာတဲ့သူတွေဖြစ်နေပြီကိုယ့်ရဲ့လူကျင်တဲ့ပျော်ရွှင်မှုနဲ့စိတ်ချမ်းမြေ့မှုတွေကိုရဖို့အတွက်တခြားလူတွေကိုလှုပ်တဲ့တရားတွေထဲမှာလူသားတွေကအဆိုးဆုံးဖြစ်တယ်ကိုလိုချင်တာရဖို့အတွက်တခြားသူတွေကိုနာကျင်အောင်လုပ်ကြတယ်ပျော်ရွှင်ခြင်းဆိုတာကကျမ်းမာရေးကောင်းမှုလုပ်ပေးခြင်းနဲ့မကောင်းတဲ့မှန့်ညံတွေကိုပယ်ဖြတ်ပေးခြင်းဆိုတဲ့အလုပ်နှစ်ခုကိုလုပ်တယ်ဘဝကကိုယ့်ကိုပြည့်စုံလာအောင်လုပ်ပေးမှာမဟုတ်ဘူးပြည့်စုံတဲ့သူတွေကိုမြင်ကြည့်ရင်တော့ပြတိုက်ထဲမှာပဲတွေ့ရလိမ့်မယ်အိမ်မက်တွေရှိကိုရှိရမယ်။ဘာကြောင့်လဲဆိုတော့အိမ်မက်တွေမရှိရင်လူချင်းတဲ့ဘဝကိုအကောင့်ထဲဖော်နိုင်မှာမဟုတ်ဘူး။သေးသိမ့်တဲ့လူတွေကြောင့်ပဲကမ္ဘာလောကကြီးကသေးသိမ့်နေကြတာ။လေနာနှစ်ဖက်နင်းတဲ့သူကတော့ရေထဲပြုတ်ကြဖို့တေချာနေပြီ။ဒုရတွေဟာဒုရတွေရဲ့ဖိုးအဖွားတွေစီကနေဒီကဘာကြီးကိုအမွေရထားတာမဟုတ်ပါဘူးလူငယ်မျိုးဆက်တစ်တီစီကနေခဏချင်းငါထားတာပါဒီတော့လူငယ်တွေကိုနေရာပေးပါပဇက်ထဲမှာမိုးတွေထစ်ချုံနေတာထက်လက်ထဲမှာလျှက်စီးလက်တာကပိုကောင်းပါတယ်ဒီတော့နည်းနည်းပဲပြောများများလုပ်ပါဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုးရိမ်များတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြောပြောရှင်းရှင်းနဲ့ပြတ်တမ်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တော့ကုညာလေးအောင်ပါခင်ဗျာ